EasyGas ကုန်တွေကတော့အဓိကတင်သွင်းတာကတော့ထိုင်းနိုင်ငံနေတင်သွင်းပါတယ်ထိုင်းနိုင်ငံဆို Miss LPG ကိုတင်သွင်းတယ် Miss LPG က50-50 propane 50 butane 50နဲ့ရောနှောပြီးတော့တင်သွင်းထားပါတယ်ဒီတင်သွင်းထားတဲ့ gas တွေကိုကျွန်တော်တို့တာမင်နယ်မှာ1500တန် metric တန်3လုံးနဲ့3လောင်းထားပြီးတော့ခံယူရရှိပါတယ်အရေးသွေးအပြင်လည်းအပြေးဝကောင်းမွန်တဲ့အတွက် heat volume ငြိမ်သက်တယ် heat volume ကောင်းတယ်ဒီအတွက်ကြောင့်မလို့EasyGas တွေကယုံကြည်စိတ်ချရတယ်သုံးဆွဲကြပါလို့ပြောလိုပါတယ်EasyGas အနေနဲ့တော့ရန်ကုန်မှာအုံဆိုင်တွေစတင်ဖွင့်လှစ်ပြီးတော့ရောင်းချနေပါပြီ။အုံဆိုင်တွေအနေနဲ့ကတော့ပြင်မအင်းစိန်သဝဲကြံဆိုင်ပြည်တော်စုရိတ်တာလမ်းဆိုင်နဲ့ဆရာကန်လမ်းဆိုင်တွေမှာအယောင်းဆိုင်တွေဖွင့်လှစ်ပြီးတော့ရောင်းချတဲ့အပြင် franchise ဆိုင်တွေလည်းပဲရောင်းချလျက်ရှိပါတယ်။